ပညာတော်တဲ့သူကိုပညာတော်တဲ့မိမပဲရမှာပေါ့သူနဲ့တန်ရမှာလေမင်းတို့ကလေးကချေကောင်းနေကလေးကချေမိမနဲ့ပဲရအဲ့လိုပဲသမီးတွေလည်းတိုင်းပဲကိုကကလေးကချေဗလီပသာလုံနေကိုနဲ့ထိုက်တာနဲ့ပဲရအများကြီးမျောလင့်မနေတဲ့တန်ရပဲရတာလောကမတနာမပေးဘူးကိုကအစင်းမြင့်လို့ချင်းအစင်းမြင့်ရည်သွေးတွေတိဆောက်ထားအဲ့ဒါမမေးနဲ့ကံမဲကွမင်းတို့တိဆောက်တာမင်းတို့ကံဟုတ်ပြီနော်ကံကြီးဇွဲတဲ့စလုံးကြီးနဲ့ရေးတာလူကနေဖင်ထိုးလို့မထားနာမည်တော့ဇွဲလို့ရေးထက်တာပဲလားဇွဲတို့တတ်တိတို့ကြောက်တာလည်းအကုန်ကြောက်တယ်တတ်တိဆိုတဲ့ကောင်ကလည်းနော်ဇွဲဆိုတဲ့ထိုးရတဲ့ကောင်လည်းနေဖင်ထိုးလို့အရာမထားဘူးဘာလုံးမလို့ချင်ပြင်းတာဟောင်းလို့မထိုးနဲ့ရှောက်ပြီးတော့ကိုယ့်ကိုတိတ်ခါချတယ်လို့ပဲတို့ဘာမှတလုံးမှအပြောက်လေးတစ်ပြောက်တော့မဲ့တက်တူးထိုးတော့တာမရှိဘူးအဲဇွဲတို့တတ်တိတို့ကရင်ထဲမှာရှိတာမဲ့တက်တူးထိုးလို့ပေါ်လာတဲ့ဟာမျိုးမဟုတ်ဘူးဟမ်တော့ပေါက်လားဟုတ်လားဘယ်တော့မှ not surrender never give up ပေါ့ဘယ်တော့မှလက်မမြောက်တဲ့စိတ်တဲ့သေမသေကွာလက်မမြောက်အောင်ဒူးမထောက်သေသွားတာအေးတယ်ဟုတ်လားလောကကြီးကိုတိုက်ပွဲဝင်နေသေသွားတာအေးတယ်ဘယ်တော့မှဒူးမထောက်နဲ့လက်မမြောက်ကိုယ့်ကိုတတ်သေးသွားတဲ့သူတွေကဒူးထောက်လက်မြောက်သွားတာဟုတ်လားအေးနောက်ကြမယ်ဒီတဲ့ကမကြားခြင်းအဆုံးဖြစ်လိမ့်မယ်အဲ့ဒါမျိုးလေလောကကြီးကမင်းတို့သေရှင်အောင်လုပ်နေမသေရတဲ့တက်ဒီမင်းတို့ကြိုးစားဖို့လို့ resilient ခံနိုင်ရှိအောင်လေ့ကျင့်တာအရင်ရရှိတယ်ကိုယ့်ကိုယုံကြည်မှုရှိတဲ့သူတွေကဘယ်တော့မှကိုယ့်ကိုတတ်မသိဘူးဆိုတဲ့တစိမ့်မှာသင်္ကန်းကောင်းလားဘယ်လောက်လားပါချောမွန်းနူးညံ့နေရထိုင်ရပူဇော်သူတိုင်းကြည်ညိုကြရသာသနာဝတ်ယရနာသုံးပါတန်ဃာတော်များဝိယုံဖို့ဝိမုတ်တိသင်္ကန်းရွေးချယ်လိုက်ပါဂုံရောင်တင်းတဲ့ဓမ္မလမ်းမှာ